Sri Zigua Dway, away ter a sham yanibi, Zigua inidelo, Shangonai Sri Longan Shemya, then Ugata umyuming up your worry. Away ter a young up yani worry, Zigua Gataro inide, Sri Zigale Nene Jarelo umyuming up your worry. Tola Zile Nenge Jasin Lajao, Sri Zinole Nenge Jasin Lajao, umyuming up Salep your worry. Tazama say Yama, Zigua Dway Pipo Gere, Sri Zinoha, Tajet Dago, Mija, Nasa Chaute, Chautong, Narang Pitelu, Diawari. ရန်ကုန်တိုင်းရွှေလုပ်ငန်းရှင်များအသင်းကရန်ကုန်တိုင်းအတွင်းမှရှိတဲ့ရွှေဆိုင်တွေအနေနဲ့အခောက်ရွှေတစ်ကျပ်သားကိုငွေကျပ် 2016 ခုနှစ်ကစပြီး 2021 ခုနှစ်အထိ ပြည်တွင်း ရွှေဈေးနှုန်း စံချိန်တင် ဈေးနှုန်းတွေ အကြိမ်ကြိမ် ဖြစ်ပေါ်ခဲ့ပြီး နှစ်အလိုက် စံချိန်တင် ဈေးနှုန်းတွေကတော့ 2016 ခုနှစ် အောက်တိုဘာ 4 ရက်မှာ ငွေကျပ် 9,3500 2017 ခုနှစ် စက်တဘာ 15 ရက်မှာ ငွေကျပ် 9,5800 2018 ခုနှစ် စက်တဘာ 20 ရက်မှာ ငွေကျပ် 10,4800 2019 ခုနှစ် ဖေဖော်ဝါရီ 20 ရက်မှာ ငွေကျပ် 10,8500 2019 ခုနှစ် ဇူလိုင် 18 ရက်မှာ ငွေကျပ် 17,43,500 2019 ခုနှစ် ဩဂုတ် 13 ရက်မှာ ငွေကျပ် 12,3800 2019 ခုနှစ် စက်တဘာ 5 ရက်မှာ ငွေကျပ် 13,1500 2020 ပြည့်နှစ် ဩဂုတ် 9 ရက်မှာ ငွေကျပ် 13,3500 2021 ခုနှစ် ဖေဖော်ဝါရီ 6 ရက်မှာ ငွေကျပ် 14,2000 ဖြစ်တယ်လို့ သိရပါတယ် ရွှေဈေးနှုန်းဟာ 2019 ခုနှစ်မှာ ငွေကျပ် 9,000 တန် 2018 ခုနှစ်မှာ ငွေကျပ် 10,000 တန် 2019 ခုနှစ်မှာ ငွေကျပ် 17,000 တန် နဲ့ ငွေကျပ် 12,000 တန် 2019 ခုနှစ်မှာ ငွေကျပ် 17,000 တန် နဲ့ 12,000 တန်ကို ကျော်လွန်လာခဲ့ပြီး 2019 ခုနှစ် စက်တဘာမှာ ငွေကျပ် 13,100,000 ကျော်အထိ မြင့်တက်ခဲ့တာဖြစ်ပြီး 2021 ခုနှစ် ဖေဖော်ဝါရီ 6 ရက်မှာ ငွေကျပ် 14,200,000 အထိ စံချိန်တင် မြင့်တက်ခဲ့တာဖြစ်ပါတယ်